နိုင်ငံတကာနိုင်ငံချင်းလူမျိုးတစ်မျိုးချင်းစီအလိုက်မတူညီတဲ့ယဉ်ကျေးမှုရိုးရာအစဉ်အလာအမျိုးမျိုးရှိကြသလိုမတူကွဲပြားတဲ့ဒေသအစားအစာတွေလည်းရှိကြပါတယ်။ရိုးရာအစားအစာဆိုတာဒေသတစ်ခုရဲ့ယဉ်ကျေးမှုဖြစ်ပြီးမတူကွဲပြားဒေသအစားအစာများအစီအစဉ်ကနေဒီကနေ့တင်ဆက်ပေးမှာကကယားရိုးရာခေါင်းရည်အကြောင်းဖြစ်ပါတယ်။မတူကွဲပြားဒေသအစားအစာများခေါင်းရည်ဆိုတာတိုင်းရင်းသားတို့ခေတ်အဆက်ဆက်တောက်သုံးခဲ့ကြတဲ့ရမကတမျိုးလို့အတိတ်ပဲဖွင့်ဆိုရမှာပါခေါင်းရည်ကိုတောင်ပေါ်တိုင်းရင်းသားတို့ကနေတူးနေမြတ်တွေထူးခြားဖြစ်စဉ်နဲ့ပွဲတော်တွေမှာသုံးဆောင်ကြအသုံးပြုခဲ့ကြသလိုတချို့ကစေဝါအဖြစ်လည်းသုံးစွဲကြပါတယ်ဥပမာအနေနဲ့ချင်းလူမျိုးတို့ရဲ့ခွာတိုပွဲတော်မှာကျွဲကြိုနနောက်ကြိုကြီးရဲ့ခေါင်းရည်ထဲလို့ဝိုင်းဖွဲ့တောက်သုံးတတ်ကြပါတယ်နှစ်သက်ကူပွဲ၊ကောက်သစ်စားပွဲနဲ့ထုံနှန်းဆင်လာပွဲတော်တွေမှာထဲသွင်းတောက်သုံးကြသလိုရိုးရထုံနှန်းတရားစီရင်မှုတွေမှာပါရော်ကြီးပြစ်ဒဏ်စီရင်တဲ့အခါမှာခေါင်ရည်ကိုထဲသွင်းပေးရစေတဲ့အထိအရေးပေါမှုတွေလည်းရှိခဲ့ပါတယ်။နာဂမျိုးနယ်တို့ကတော့ခေါင်ရည်ကိုအာတိုးစေးပမာဖန်တီးတောက်သုံးကြသလိုချင်းမျိုးနယ်တို့ကအအေးမိနာစေးချောင်းဆိုးဖြစ်တဲ့အခါခေါင်ရည်နဲ့ကုသကြပြန်ပါတယ်။ကြရားရိုးရခေါင်ရည်ကိုတော့အဟာရဖြစ်တောက်သုံးခြင်းရိုးရရင်ကျေးမှုဒလီထုံနှန်းဆိုင်ရာအလေးအထတွေမှာမပါမဖြစ်ရိုးရအစားအသောက်တစ်ခုဖြစ်ခြင်းအသိမိတ်ဆွေအဖြစ်အသီးမှတ်ပြုတောက်သုံးခြင်းချစ်ချည်ရင်းနှီးမှုအတွက်တောက်သုံးခြင်းဂတိသစ္စာပြုခြင်းအတွက်တောက်သုံးခြင်းဒါမှမဟုတ်သစ္စာရည်အဖြစ်ပြုလုပ်တောက်သုံးကြပါရယ်ကရရိုးရခေါင်ရည်ချက်မဲ့ဆိုရင်အဓိကလိုအပ်တာကပြောင်းကောက်ရှည်နဲ့တဆေးတို့ဖြစ်ပါတယ်ခေါင်ရည်ချက်ဖို့တဆေးပြုလုပ်ဖို့နဲ့တဆေးထောင်းစင်းတွေကိုအမျိုးသမီးတွေကသာပြုလုပ်ကြပါတယ်။အမျိုးသမီးတွေအနေနဲ့တဆေးထောင်းစင်းအမှုကိုအပြိုပေါ်မဝင်ခင်အချိန်ကလေးကပြုလုပ်မှသာရာသပ်ပံတဆေးထောင်းခွင့်ရှိတယ်လို့ဆိုပါတယ်။တဆေးပြုလုပ်ခြင်းနဲ့တဆေးထောင်းခြင်းပြုလုပ်နေတဲ့အချိန်တွေမှာဧည့်သည်တွေအိမ်အလယ်လာခြင်းကိုလက်မခံသလိုခြင်းနဲ့အစားအစာ၊ပဲပုတ်၊ငပီးတို့စားသုံးခြင်းမဖြစ်ဘူးလို့လည်းဆိုပါတယ်။ခေါင်းရည်တိုးတက်မယ်ဆိုရင်အဓိကပါဝင်ရမှာတွေကကောက်ညင်း၊ဂျာမမဟုတ်ဆန်၊ဖက်ရွက်တန်တန်ပြီးတော့တဲမဲ့အိုးနဲ့တဆေးတို့ပဲဖြစ်ပါတယ်။ခေါင်းရည်တဲရောက်မှာပထမဦးဆုံးအနေနဲ့ကောင်းငင်းဒါမှမဟုတ်ဆန်ကိုနူးနဲ့နေအောင်ချက်ပြီးကြက်တဲ့အခါမှာတော့ဆေးထားတဲ့ဖက်ရွက်အသံတွေပေါ်မှာဖြန့်ပြီးတော့အေးခံရပါမယ်။အေးတဲ့အခါတဆေးနဲ့ရောပြီးအိုးရဲကိုထည့်ရပါမယ်။ဒီနေရာမှာတခုတတိထားရမှာကအိုးတွေဟာအသစ်တွေဖြစ်နေရပါမယ်။တခြားအရာတစ်ခုခုထည့်ထားတဲ့အိုးတွေကိုသုံးလို့မရပါဘူး။ခေါင်ရည်တဲပြီးသားအိုးဆိုရင်တော့အဲ့ဒီအိုးကိုပဲပြန်ပြီးတော့သုံးလို့ရပါတယ်။တောင်ပေါ်ဒေသတွေမှာတော့အဝကျဲတဲ့ဝဘိုးဝါကြီတောက်တွေကိုအသုံးပြုကြတာပါ။ခေါင်ရည်တဲထားတဲ့အိုးကိုပြင်ပကအမိုက်တရိုက်တွေမဝင်စေဖို့လုံအောင်ပိတ်ထားပြီးခေါင်ရည်အိုးကိုနေရောင်ကြီထဲမှာထုတ်ထားပေးရပါမယ်။နေရောင်ဟာဓာတ်ပြောင်းမှုအတွက်အဓိကအကူအညီပေးတာကြောင့်မလို့ရက်အနည်းငယ်လောက်ထားပြီးရင်ဓာတ်ပြောင်းလဲပြီးကစော်ပေါက်လာပါပြီ။အိုးကိုဖွင့်ကြည့်လိုက်ရင်တော့အပေါ်ရံမှာမှုတွေကိုတွေ့ရမှာဖြစ်ပြီးဆံတွေထဲကနေအရည်တွေစိမ့်ထွက်နေတာတွေ့ရပါလိမ့်မယ်။နောက်ထပ်ရက်အနည်းငယ်ထပ်ပြီးထားလိုက်တဲ့အခါမှာဆံတွေကြည်သွားပြီးတော့အဖက်တွေအနယ်ထိုင်ကကြည်လင်တဲ့အရည်တွေကိုတွေ့ရပါလိမ့်မယ်။ဒါဆိုရင်တော့ချုံများတဲ့ခေါင်ရည်ရပါပြီ။ဓာတ်ရုပ်ပစ္စည်းတွေမပါဝင်ပဲသဘာဝအတိုင်းပြုလုပ်ထားတဲ့တိုင်းသားတို့ရဲ့ရိုးရာခေါင်ရည်ကိုပရိသတ်တွေလည်းအခုရင်ခါကြုံကြိုက်လို့တိုက်ဆိုင်တဲ့အခါမြီးစမ်းတောက်သုံးကြည့်ဖို့ဒီနေရာကနေတိုက်တွန်းလိုက်ပါရရှင်ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းအကြောင်းအရာတွေမှတ်သားစရာကောင်းတဲ့ဘုဒ္ဓဖြစ်ဖွယ်အရာတွေကိုတော့ဇာတ်လမ်းရဲ့ Podcast Channel YouTube Channel နဲ့ Facebook Page တို့မှာနားဆင်လေ့လာနိုင်ပါတယ်ဗီဒီယိုအသစ်တင်တိုင်းသိရအောင်ဇာတ်လမ်းရဲ့ Facebook Page ကို Like and Follow လုပ်ပြီး Share ပေးသွားကြပါအောင်ခင်ဗျာဇာတ်လမ်းကိုအားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ဇာတ်လမ်းမှတင်ဆက်တဲ့